သုံးချနဂရဗီဒပညာရှင်ဆရာရန်နိုင်ကျော် TikTok အကောင့်နဲ့ Facebook အကောင့်ကိုကြည့်ရှုနေကြတဲ့မိတ်ဆွေများအားလုံးမင်္ဂလာပေါင်းနဲ့ခံကြောင်းကြပါသည်ဘေးပေါင်းရန်ပေါင်းနေကင်းရှင်းကြပါစေကြောင်းဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ဒီကနေ့ဗီဒီယိုဖိုင်မှာကတော့2026ခုနှစ်မှာတိတ္တရာသီဘွားတွေအတွက်ကံကြမ္မာအကောင့်အညံ့တွေကိုအစစ်တိုင်းနက္ခတ္တနိစ္စနဲ့တင်ပြဟောပြောပေးသွားမှာဖြစ်ပါတယ်မေလ15ရက်နေ့ကနေဇွန်လ14ရက်နေ့အတွင်းမွေးဖွားကြသူတွေဟာတိတ္တရာသီဘွားများဖြစ်ကြပါတယ်တိတ္တရာသီဘွားတွေအနေနဲ့ဒီ2026ခုနှစ်မှာတော့ရွှေအပောင်ဝင်ငွေကိုစုဆောင်းနိုင်မဲ့နှစ်ဖြစ်ပါတယ်ကြီးမားတဲ့အလှူဒန်းတွေလုပ်ရမဲ့နှစ်တစ်နှစ်လည်းဖြစ်ပါတယ်အရာမှာအစဉ်ပြေမဲ့နှစ်တစ်နှစ်လို့ပြောလို့ရပါတယ်အစတရရာအစဉ်ပြေမဲ့နှစ်တစ်နှစ်ဖြစ်ပါတယ်ဒါပေမဲ့အလုပ်လုပ်တဲ့အခါမှာဘယ်လိုကိုပဲမဆိုပေါ့စတရရာဆင်ញင်ပြီးမှလုပ်ဆောင်ကြဖို့လိုအပ်ပါတယ်အလုပ်ကိစ္စအတွက်ပူပင်တော့ကရောက်ရတာမျိုးတွေကြုံတွေ့နိုင်တယ်ယာလူကိစ္စအတွက်ပူပင်တော့ကရောက်ရတာမျိုးတွေကြုံတွေ့နိုင်ပါတယ်တနေရာနဲ့တနေရာကိုဒီနေရာကနေနောက်တနေရာကိုမပြောင်းကျင်မနဲ့ပြောင်းရတာမျိုးကြုံတွေ့နိုင်ပါတယ်အောင်မြင်နေတဲ့သူတွေအနေနဲ့လူမှုရေးကိစ္စတွေနဲ့ပတ်သက်လို့ကတော့ဆွဆွဲပုတ်ခတ်ခံရတာမျိုးဂုဏ်တိတ်ခါကြာဆင်းတာမျိုးကြုံတွေ့နိုင်ပါတယ်တိတ္တရာသီဘွားလူငယ်လူငယ်တွေအနေနဲ့ကတော့2026ခုနှစ်အတွင်းမှာလုပ်ငန်းခွင်မှာအလုပ်လုပ်နေရင်ဒါမှမဟုတ်ပညာကိုစ조사ရှာဖွေနေအခြေရေးအင်တော်ရေးကိစ္စတွေကြုံတွေ့နိုင်ပါတယ်နောက်တစ်ခါလူငယ်တွေအနေနဲ့ကတော့ပညာရေးဘက်မှာအခုတည်းပို့ပြီးတော့မှအာယုကိုစူးစူးဆက်ဆက်လုပ်ပြီးတော့မှစ조사ဖို့အထူးလိုအပ်ပါတယ်ပညာရှာရင်းလဲကျင်ရပါရနိုင်တဲ့နှစ်တစ်နှစ်ဖြစ်ပါတယ်ငယ်ရွယ်တဲ့သူတွေအနေနဲ့မထင်မှတ်ဖက်နဲ့အင်တော်ကျသွားတာမျိုးတွေအခြေရေးအင်တော်ရေးကိစ္စကြုံတွေ့တာမျိုးတွေကြုံတွေ့နိုင်ပါတယ်အင်တော်မရှိတဲ့သူတွေအနေနဲ့လည်းနှစ်ဦးနှစ်ဖက်သဘောတူအခြေရေးအင်တော်ရေးကိစ္စတွေစင်ပြေမဲ့နှစ်တစ်နှစ်ဖြစ်ပါတယ်ကျမ်းမာရေးအနေနဲ့ကတော့အယုံကျော်အားနေတာသွေးပေါင်ကျတာမျိုးတွေမောတာမျိုးတွေကြုံတွေ့နိုင်ပါတယ်မိတ်ဆွေတို့အနေနဲ့2026ခုနှစ်မှာမိမိရဲ့စီးပွားရေးလူမှုရေးကျန်းမာရေးအခြေရေးအင်တော်ရေးကိစ္စတွေအပါအဝင်အသေးစိတ်သိလိုပါကကျွန်တော်ရဲ့ဖုန်းနံပါတ်3994555644ကိုဖုန်းဆက်ပြီးတော့ဖြစ်စီ Viber ကဖြစ်စီ Messenger ကဖြစ်စီဆက်သွယ်ပြီးတော့မှမေးမြန်းနိုင်ပါတယ်မိတ်ဆွေများအားလုံးကျမ်းမာချမ်းသာလိုအပ်ဆန္ဒတွေပြေဝကြပါစေ